Washington ရောဗျူအမေရိကန်တန်ကနေ2009ခုနှစ်ဇူလိုင်လ17ရက်စနေနေ့ညပိုင်းအစည်းအဝေးတွေကိုမြန်မာစံတော်ချိန်ည9:00ကနေ10:00အထိလိုင်းလိုမီတာ2532.50ကိုအပြင်လိုင်းလမီတာ190ကပါစတင်အသံလွှင့်နေပါပြီ။မင်္ဂလာပါဒေါ်ရရှိမြခင်ဗျ။အခုခါမှာတက်ွေ2009ခုနှစ်နှစ်ဝက်ကျူးခဲ့ပါပြီ။2010ပြည့်နှစ်မှာမြန်မာနိုင်ငံစစ်အစိုးရကတော့ရွေးကောက်ပွဲကျင်းပမယ်လို့ဆိုထားပါတယ်။ဒီရွေးကောက်ပွဲလမ်းကြောင်းဟာဒီမိုကရေစီကိုမဖော်ဆောင်နိုင်ဘူးလို့ဒီမိုကရေစီရေးအင်အားစုတွေကပြောနေကြပါတယ်။ဒီအတိုင်းပဲနိုင်ငံတကာအသိုင်းအဝိုင်းရဲ့ပံ့ပိုးမှုနဲ့ဒီလမ်းကြောင်းကိုပြုပြင်ဖို့အကြောင်းအမျိုးမျိုးနဲ့ကြိုးစားခဲ့တော်လဲပဲအခုထိအောင်မြင်မဲ့အလားအလာမတွေ့ရပါဘူး။ဆိုတော့ကဒီ2010ပြည့်ရွေးကောက်ပွဲကြီးတကယ်ဖြစ်လာတော့မယ်ဆိုရင်လက်ပိုက်ကြည့်နေရမလား။ဒီဟာကိုဟန်တာဆန့်ကျင်ရမလား။အဲ့ဒီလမ်းကြောင်းအတိုင်းလိုက်ပါခြိတဲ့ကြမလားဆိုတာဆုံးဖြတ်ရမယ့်အချိန်ရောက်နေပြီလို့ယူဆမိပါတယ်။ဒီကြောင့်ဒီကနေ့ဆွေးနွေးမှာဖြစ်ပါတယ်ကြကြပါပဲခင်ဗျာလူလှုပ်ရှားမှုလို့ခေါ်တဲ့လက်မော်ထွက်ဆန္ဒပြပြီးဒီဇယ်ဆိုးရွားကိုဖြုတ်ချဒီမိုကရေစီစနစ်စီကိုကူးပြောင်းမဲ့ regime defeated transition ဆိုတာမြန်မာပြည်မှာမဖြစ်နိုင်တော့ပါဘူးအဲ့လိုပဲတွဲဆုံဆွေးနွေးပြီးဒီမိုကရေစီစနစ်စီကိုကူးပြောင်းမဲ့ negotiated transition ဆိုတာလည်းမဖြစ်နိုင်တော့ပါဘူးအခုလက်ရှိဖြစ်နိုင်တာကတော့regional transition လို့ခေါ်တဲ့ဒီဇယ်ဆိုးရွားကဦးဆောင်ပြီးတော့ဒီမိုကရေစီစနစ်ကိုကူးပြောင်းရမယ်နော်ဒီ road map 9ချက်ပေါ်မှာပဲကူပြောင်းသားမဲ့လမ်းပေါ်ပဲရှောက်ဖို့ပဲရှိပါတယ်အတိုင်းတာအကန့်အသတ်ရှိတဲ့မိမိတို့ရဲ့အင်အားလုံနိုင်စမ်းအတွင်းမှာဖြစ်နိုင်ခြင်းနဲ့2008ခုနှစ်ခြေကံဥပဒေကိုပြန်လည်ပြင်ဆင်ရေးတို့90ရွေးကောက်ပွဲကိုအတိမတ်ပြည်ရေးတို့ပေါ်မှာအာယုံဆိုင်အရင်ဆိုင်နေမဲ့အစားဖြစ်နိုင်ခြင်းများတဲ့2010ရွေးကောက်ပွဲနဲ့ရွေးကောက်ပွဲမှာရွေးချယ်တင်မြောက်ခွင့်ရှိမဲ့85ရာခိုင်နှုန်းသောနေရာဒီမှာအများဆုံးပေါ့နော်အထူးသဖြင့်ဖြစ်နိုင်ရင်ဒီမိုကရေစီတမမအတိုက်ခံတွေဘက်ကအများဆုံးနိုင်ဖို့သို့မဟုတ်အဲ့လိုဖြစ်ရင်ရင်းအစိုးရဘက်ကဘက်ကလက်ရှိနိုင်တဲ့အတွက်နော်အစိုးရဘက်လည်းမဟုတ်တဲ့တိုက်ခံလည်းဘက်လည်းမဟုတ်တဲ့တော်လဲလူတွေအများဆုံးအရွေးခံပြီးတော့ရှေ့ဆက်သွားနိုင်ဖို့ဟိုနော်ဒီ cost and benefit analysis ကိုဆက်နားလည်ပြီးတော့ရှေ့ဆက်လုပ်ဖို့ပဲရှိပါတယ်ခင်ဗျဟုတ်ကဲ့